နိုဝင်ဘာ22ရက်မှာတက္ကသိုလ်ဒီဂရီကောလိပ်ကျောင်းတွင်ပြန်လည်ဖွင့်လှစ်မှာဖြစ်ပြီးကျောင်းအပ်လက္ခဏာကိုနိုဝင်ဘာ14ရက်ကစပြီးပိတ်ရမရှိလက်ခံပေးမယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာညွန့်ဖေကပြောပါရယ်ပြည်ထောင်စုဝန်ကြီးကတက္ကသိုလ်ဒီဂရီကောလိပ်ကျောင်းတွင်ရဲ့ပညာသင်နှင့်အတွက်နိုဝင်ဘာ14ရက်မှာကျောင်းအပ်စတင်လက်ခံပေးတော့မှာဖြစ်ကြောင်းကျောင်းသားသည့်ကျောင်းသားဟောင်းနှင့်ကျောင်းအပ်ရာမှာအခက်အခဲမရှိအောင်အားလုံးကဝိုင်းဝန်းကူညီဆောင်ရွက်ပေးကြရမှာဖြစ်ကြောင်းကျောင်းအပ်လက်ခံရမှာပေးရမရှိလက်ခံပေးတော့မှာဖြစ်ပြီးနိုဝင်ဘာ21ရက်မှာတက္ကသိုလ်ဒီဂရီကောလိပ်ကျောင်းတွင်စတင်ဖွင့်လှစ်တော့မှာဖြစ်ကြောင်းတက္ကသိုလ်ဒီဂရီကောလိပ်ကျောင်းရဲ့ပညာသင်နှင့်အသက်စတင်တော့မှာဖြစ်တာကြောင့်စတင်ဆောင်တွင်ကျောင်းသားကျောင်းသူအိတ်ဆောင်တွေရဲ့ဥပဒေရုပ်ကောင်းမွန်ရေးတန်ရှင်းတရားလှပရေးကိုအလေးထားဆောင်ရွက်ထားကြရမှာဖြစ်ကြောင်းတက္ကသိုလ်တွေမှာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရွေးကောက်ပွဲနဲ့ပတ်သက်တဲ့ဥပဒေဘာသာရပ်တွေကိုတစ်လကိုအနည်းဆုံး2ကြိမ်သင်ကြားပေးကြရမှာဖြစ်ကြောင်းဆရာဆရာမတွေအနေနဲ့ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်မိမိတို့တာဝန်ကျရာနေရာတွေမှာစေတနာပြည့်နဲ့ကြိုးစားဆောင်ရွက်ကြစီလိုကြောင်းပြောပါရယ်။အဲ့နောက်ဒုတိယဝန်ကြီးဒေါက်တာစောမြင့်ကတက္ကသိုလ်ရဲ့ပညာသင်နှင့်မတိုင်မီနဲ့ပညာသင်နှင့်အစမှဆောင်ရွက်ရမယ့်လုပ်ငန်းတွေသင်ရုံးညွန်းတန်းအရေးအသွေးနဲ့သင်ကြားရေးဆိုင်ရာအရေးအသွေးတိုးတက်ရေးနဲ့ဆင်လင်းပြီးပြောကြားပြီးဒုတိယဝန်ကြီးဒေါက်တာမိုးစောထွန်းကပုဂ္ဂလိကကျောင်းတွေအရေးအသွေးတိုးတက်ကောင်းမွန်ရေးဆိုင်ရာတွေနဲ့ဆင်လင်းပြီးပြောကြားခဲ့တယ်လို့သိရပါရယ်။